လက်ထားကိုတောင်းတဲ့အကောင့်တွေသိမ့်မြင့်ပြီးမနက်ဖြန်တဲ့ဘက်စင်ကာပူကိုကြော်တက်မဲ့ဆိုရဲမျောလင်းချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့ C man အလိန်ခံရတဲ့ပြည်သူလူထုကြီးခမေလက်ထားကိုတောင်းတဲ့အကောင့်တွေသိမ့်မြင့်ပြီးမနက်ဖြန်တဲ့ဘက်စင်ကာပူကိုကြော်တက်မဲ့ဆိုရဲမျောလင်းချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့ C man အလိန်ခံရတဲ့ပြည်သူလူထုကြီးခမေ ကျွန်တော်အခုဘုကဘွားဘယ်ကပြောချင်လဲကိုနေရတဲ့ဘွားကိုပဲကိုပြောချင်တယ်ဘူး့တို့ဥမလဲကျွန်တော်ဆရာမလောက်ဘူးဘူး့တို့ဥမလဲကျွန်တော်တပည့်မလောက်ဘူးကျွန်တော်တို့ဘာတွေကြုံရသလဲကျွန်တော်တို့ဘာတွေမြင်ရသလဲအစိုးရမှပတ်စပ်မရှိဘူးပြည်သူလူထုကိုပတ်စပ်ဩထမင်းကျွေးဖို့မရှိဘူးဆိုပြီးတော့ပြောတဲ့စကားတွေလေကျွန်တော်တို့ကြားနေရတယ်ကျွန်တော်ထပ်ပြောပြပါရစေ အိုးရမှာပတ်စံမရှိဘူးပြည်သူလူလူ့ကိုကျွေးဖို့မွေးဖို့လည်းမရှိဘူးဒါကြောင့်မင်းတို့ငါငါတွေလည်းတွေကြပေါ့ကျွန်တော်တို့နေတဲ့နိုင်ငံမှာခင်ဗျားတို့ဗမာပြည်မှာတကယ့်နိုင်ငံရေးသမားတွေနိုင်ငံရေးလောက်တဲ့သူတွေခင်ဗျားတို့ပြည်သူလူလူ့ကိုပြောစီခြင်း ခင်များတို့ပြည်သူလူထုကိုနိုင်ငံရေးလှုပ်နေတဲ့သူတွေ88မျိုးဆက်တွေတိုင်းရင်သားခေါဆောင်တွေအနေဒီယာလူကြီးတွေစစ်တပ်ကလူကြီးတွေအလုံးပြောစီခြင်းပဲဘာတွေပြောစီခြင်းလားလဲဥပမာတစ်ခုပြောမယ်ဖင်လန်နိုင်ငံရှိဆွေဒီနိုင်ငံရှိဒိမ်းမတ်နိုင်ငံရှိအဲ့ဒီလိုပဲအမေရိကန်နိုင်ငံရှိတဲ့စင်ကာပူနိုင်ငံရှိဖင်လန်နိုင်ငံသားတယောက်အသက်20ဖြစ်တဲ့ဆိုတော့ อโซยากะตู้ยูโร2ไถอโซยากะอะหริปิดูลูดูลูเตียวกอยูโร2ไถกุญีปิดตัวไปยูโร2ไถอโซยากุญีดาเนาะอโซยากุญีอ่ะปิดูเรกุญีดาอุบมาอะกุเยอร์มาနိုင်ငံသားတက်ရောက်ရှင့်ဂျာမန်နိုင်ငံသားတ <c> က <oughs> ်ရောက်အသက်20ပြည့်သ <c oughs> ွား အဲ့ဒီဂျာမန်အစိုးရကသူ့နိုင်ငံသားကိုနှသိန်းគူညီပြီးသွားပြီနှသိန်းနှသိန်းယူရိုနှသိန်းဘမာငွေ3300အေးဘမာငွေ3300 sorry ဘမာငွေ3300အသက်20ပြည့်သွားတဲ့လူတယောက်ကိုဂျာမန်အစိုးရက3300គူညီပြီးသွားပြီ3300နဲ့လူတယောက်ကိုမွေးထားတာခပြားတို့တွေကပြောမှာဟဲ့ဟာမင်းအဘိုးမပြောနဲ့ ကျွန်တော်အဖို့ပြောတာမဟုတ်ဘူးကျွန်တော်ဘရောမှအဖို့မပြောဘူးဂျာမန်မှာပဲဖြစ်ဖြစ်ဖီလန်မှာပဲဖြစ်ဖြစ်ဆွီဒင်မှာပဲဖြစ်ဖြစ်အဲ့ဒီခလီတယောက်မမွေးခင်တည်းကဘိုက်သေးမှကိုဝင်ရှိတယ်ကအစိုးရကစောင်းလျှောက်တယ်။ဒါပြင်မနေပညာသင်ခွင့်နေပေးထားတဲ့အတော့အဲ့ဒီခလီတယောက်ကိုအစိုးရကတစ်နှစ်ကိုယူရို5000နဲ့8000ကျားတဲ့မှာ 9000နဲ့10000ကြားတန်းမှာပညာသင်ဖို့စရိတ်ပေးထားတော့အရင်ကြားရဲမှာမှာကျမ်းမာရေးတော့တခြားကိစ္စတွေပေါင်းလိုက်လို့ရှိရေလူတယောက်ကိုအ ਨੇ စုံတနစ်ကိုဒေါ်လာတတ်ယူရိုတောင်းဒေါ်လာမဟုတ်ဘူးဒေါ်လာဆိုတာပတ်စံဈေးနေလေယူရို1000ကိုအဲ့ဒါလူတယောက်ကိုပွပွလင်းလင်းပြောလို့ရှိလို့ရှိဘွက်ရတဲ့အထိ အပ္ပလတ်95နိလောက်အထိအစိုးရထောက်ပံ့အဲ့တော့လူတယောက်ကိုယူရို93ကျွဲ့အာယူရိုယူရို93ကျွဲ့လောက်ပေါထောက်ပံ့တာခမားတော့88မျိုးဆက်တွေလည်းပြောမပြဘူးနိုင်ငံရေးလဲလတ်တုံးတဲ့လူတွေလည်းပြောမပြဘူးစစ်တပ်လည်းပြောမပြဘူးမိဘလည်းပြောမပြဘူးဒီဟိုရောက်နေတဲ့ဒုက္ခသည်တွေလည်းပြောမပြဘူး ကျွန်တော်တို့ကကိုယ့်နိုင်ငံကိုကိုခြေလွန်းဟာကြီးလို့ပြည်သူတွေကိုခြေလွန်းဟာကြီးလို့ပြောပြတာ။တယန်ဇာတာအားဖြင့်ဗမာပြည်မှာအများကြီးရှိတယ်။တယန်ဇာတာအားဖြင့်ဗမာပြည်မှာအများကြီးရှိတယ်။အများကြီးရှိတယ်။ကျွန်တော်တို့နိုင်ငံမှာຊီးစပြပတ်စံနေအကုန်လုံးကစစ်ပွဲတွေထဲမှာအကုန်သွားတယ်။စစ်ပွဲတွေကခိုးတယ် အန်ဟရီယာခိုးတယ်ကြံဖုကခိုးတယ်ဖောင်ဝီတွေကခိုးတယ်ဝန်တန်းတွေကခိုးတယ်တိုင်းရင်းသားအကောင့်တွေကခိုးတယ်ခင်ဗျားတို့ပြည်သူတွေအတွက်ဘာမှမရှိဘူးအဲ့တော့ခင်ဗျားတို့ဗမာပြည်မှာပြောနေကြခင်ဗျားတို့ဗမာပြည်မှာပြောနေကြအမေရိကန်ရဲ့တရုတ်ကအမေရိကန်ရဲ့တရုတ်က စစ်ဖြစ်နေတာကျွန်တော်တို့တွေကကြားတဲ့ရကနေသိပေးရမှာကျွန်တော်တို့ခင်ဗျားတို့လူလို့မသတ်မှတ်တော့ဘူးလားဥရောပတိုက်ကလူတွေကိုခင်ဗျားတို့ကလူလို့မသတ်မှတ်တော့ဘူးလားဗမာပြည်ကောင်တွေကလည်းလူတွေတိကယောဂဖြစ်လာတဲ့အချိန်မှာကျွန်တော်တို့တွေအထင်သေးခဲ့တယ်အခိုင်အကျွတ်မတတ်ဘူးကယူးမဆိုင်ဘူး ကြောက်ကြလို့ဒီကာယောဂဖြစ်တယ်ဆိုတဲ့ကိစ္စကိုခင်ဗျားတို့อ่ะမပြောဘာခင်ဗျားတို့ကိုကျွန်တော်စေတနာနဲ့ပြောတာဘာမှကျွန်တော်နိုင်ငံရေးလဲမလေ့လာအောင်ကျွန်တော်နိုင်ငံရေးတွေဘာတွေကျွန်တော်မလေ့လာအောင်ကျွန်တော်တို့อ่ะအမှန်တရားကိုပြောတာမင်းတို့အမေရိကန်နဲ့တရုတ်နဲ့ဂျပန်ဖြစ်တာနဲ့ဆွီရီးယားកောင်းတွေလဲဖီနန်ကောင်းတွေလဲဖီတော့ဂျာမနီယာကောင်းတွေလဲဖီတော့ပြင်သစ်ကောင်းတွေလဲဖီတော့ ကျွန်တော်တို့တွေကလူမဟုတ်ဘူးလားကျွန်တော်တို့တွေကခွေးသားသားកောင်တွေလားဥရောပมาနေတဲ့កောင်တွေကခွေးသားသားកောင်တွေလားဥရောပកောင်တွေကဘာမှမတတ်တော့ဘူးလားဒါကျွန်တော်ကဗမာပြည်သူတွေကိုဒါကျွန်တော်အမှန်တမ်းပြောပြတာခမားတို့အစိုးရနဲ့စစ်တပ်နဲ့ကြံ့ဖို့နဲ့បោပြီးတော့ပြည်သူတွေကိုវ៉ារ៉မဖြတ်มาနေခဲ့ ကျွန်တော်တောင်းပန်ခြင်းလာကျွန်တော်တောင်းပန်ခြင်းလာခမရုတ် एनडी အစိုးရစစ်တကြံ့ဖော့တိုင်းရင်းသားအပေါင်းဆောင်နေကြိမ်းကြစ်မလောက်ကြပါနဲ့ကျွန်တော်ပြောခြင်းလာကာယောဂါကာယောဂါပါပဲကာယောဂါကာယောဂါပါပဲကိုခံအကောင်းဓာတွေမကောင်းဓာတွေနဲ့မစာဘူးဒီယောဂါဖြစ်လိုက်ဒီယောဂါဖြစ်လိုက် လူတွေအလောက်အကံ့ပြက်မယ်အသက်ကြီးတဲ့လူတွေသေးမယ်အသက်ငယ်တဲ့လူတွေလည်းသေးမယ်နောက်တစ်ချက်ကဒါကျွန်တော်အ딴ဝင်းနေတဲ့ကိစ္စကိုဆိုရင်ရတဲ့လူတွေရှိတယ်ကျွန်တော်တ <c oughs> ို့ကျွန်တော်အစောကြီးတည်းပြောထားတယ်ကုဝေလည်းမတတ်နိုင်ဘူးမကုဝေလည်းမတတ်နိုင်ဘူးကျွန်တော်တို့ကျမ်းမာရေးဝန်တန်းနေဆိုတော့တစ်ချိန်မဟုတ်တစ်ချိန်သာဂျုံရမှာပါ ကျမ်းမာရေးဝန်မ်းနေဆိုတာတစ်ချိန်မဟုတ်တစ်ချိန်ကျုံရမှာပဲသူများတယ်လို့ကျွန်တော်တို့ကဟိုစွတ်ကြောက်နေတာမဟုတ်ဘူးတရားတွေရှိနေတာမဟုတ်ငါတို့ဖြစ်လာရင်ငါဖြစ်လာရင်ငါဘယ်လိုရင်ဆိုင်ရမလဲအဲ့ဒီရင်ဆိုင်ဖို့အတွက်ငါကျန်းမာရေးကောင်းအောင်ဘယ်လိုလုပ်ရအောင်ငါအစားအစာကောင်းအောင်ဘယ်လိုလုပ်ရအောင်ဒါမျိုးတွေပြောတာကျွန်တော်အခုရက်ဖြစ်သွားတာဆက်လိုက်ပြောင်းတောက်တဲ့ကိစ္စလည်းပါတယ်ရာသီဥတုကအပြင်းမအေးတယ်အထဲမှာဖူးတယ်ဒါတွေလည်းပါအခုအချိန်ကြီးအဖူးချိန်လုံးဝမရှိဘူး โอ้นาซีชาวโซ่บ่สิหูแลจ้องบ่นาอะตันเปี่ยวกว่าเภ็ดတော့แลဖြစ်တယ်ဗောဒါ ठा ဗောဖြစ်တော့แลဖြစ်တယ်ဗောကျွန်တော်ပြောဆိုလို့ဥပ္ပံ바이ラーနဲ့ဖြစ်လို့ช้อသွားလဲဆိုခင်ဗျားတို့တရုပ်ကိုမုံ့မယ်ကျွန်တော်ໃຈတာရှင်းရှင်းလင်းလင်းပြောတော့ကျွန်တော်ช้อသွားလဲဆိုခင်ဗျားတို့တွေโอ้ဘယ်လိုပြောမလဲတရုပ်ကိုပို့ပြီးတော့မုံ့မယ်ငါတို့ချစ်တဲ့လူငါတို့ဟိုဘယ်လိုပြောမလဲခင်ဗျားတို့တန်ရောရှင်ทားတယ်လူငင်းဂျမ်းအောင်သေသွားတရုပ်ကိုပို့မုံ့ဒါကျွန်တော်ໃຈတာทားဗော အဲ့တော့ကျွန်တော်ဗမာပြည်မှာပြောချင်နေတဲ့ကိစ္စကခမားတော့မှအခုကာကွယ်ဆေးရပေါ့မယ်ကာကွယ်ဆေးရပေါနေပြီပေါ်မှာမဟုတ်ဘူးပေါနေပြီဂျာမန်ထိုးတဲ့ကာကွယ်ဆေးရလုံငဲတဲ့တလာကွဲလောက်တည်းရထိုးထားတယ်အ othor ခါတဲ့သူတွေမှဟိုကိုဗစ် -19 ကူးတာရှစ်သို့တော့ယောဂါမပြင်းယောဂါမပြင်းယောဂါမပြင်းဒါကြောင့်မလို့ ဂျာမန်ညာဂျင်ညာလဲဗာဂျင်ညာလဲဆိုတော့ကိုဗစ်19ကိုသူတို့ထိ ंछ ုတ်လိုက်နိုင်ပြီဗောဂျာမန်အစိုးရတကယ်ဦးဂျင်ညာတာဂျာမန်အစိုးရကတကယ်ဦးဂျင်ညာတာကိုဗစ်19ကိုသူတို့ထိ ंछ ုတ်နိုင်ပြီဂျာမန်မှာအဲ့ဒီလိုထိ ंछ ုတ်တဲ့ကိစ္စတွေဟာဗာနဲ့ဆိုင်လဲဆိုတော့ကာွယ်ဆေးကိုနောက်နှစ်လောက်အထိစောင့်ကြည့်တဲ့အခါမှာကျိန်းသေလို့ရှိရင်သူတို့အကုန်လုပ်လို့ရတဲ့အနေထားရှိ အဲ့တော့ခင်ဗျားတို့ကိုကျွန်တော်ပြောမယ်ဂျာမန်မှာကာကွယ်ရေးပေါ်တယ်ဂျာမန်မှာကာကွယ်ရေးပေါ်တယ်ခင်ဗျားတို့မြန်မာပြည်မရဘူးနောက်ဆုံးမှရမှာဂျာသနာမှာနှောချနာမှန်းအစင်ကျွန်တော်ကခင်ဗျားတို့ကိုအမှန်တရားပြောလိုက်မယ်နိုင်ငံတကာမှာကာကွယ်ရေးတွေပေါ်ဘမာပြည်လိုနိုင်ငံမျိုးကဂျာသနာမှာနှောချနာနှောချနာမှန်းအစင် ဂျ S <S ာမန်တွေဗမာတွေကိုအရင် throw ပေးဆိုပြီးလာမ throw ပေးဘူးစမ်းသပ်ရင်သာ throw ပေးမှာတကယ်ကောင်းတဲ့ဟာကသတို့ကသတို့ကိုအရင်ဆုံးကိုယ့်လူမျိုးကို throw မှာတနည်းကိုယူတော့တပေါင်းတော့သတို့ကအကုန်ကြခံပြီးမွေးထားတဲ့သတို့နိုင်ငံသားတွေကိုအရင် throw ပေးမှာခင်ဗျားတို့ဗမာပြည်ကိုအရင် throw မပေးဘူးစမ်းသပ်ရင်သာဗမာပြည်နဲ့စမ်းသပ်ကောင်းစမ်းသပ်မှာအော်တော့မှခင်ဗျားတို့ဗမာပြည်ကိုမစမ်းသပ်ဘူးထတ်ပြောဦးမယ် ဥရောပကောင်တွေကဗမာပြည်ကောင်တွေကိုမဆန်းတတ်ဘူး ए, ။မဖြစ်လို့လေ။အစာအတော့ကိစ္စဗမာတွေစားတဲ့အစာအတော <c oughs> ့နဲ आ, ့ဥရောပကစားတဲ့အစာအတော့မတူဘူး။စေထုတ်ပြီးတော့ရင်ဗမာတွေကစံပြုတ်တော့ရင်တောက်နေမှာ။အဲ့ခင်များတို့ကဘလို့ပြောမလဲဆိုတော့ကျွန်တော်တို့ကမလဲ့ဘူးမည๋าဘူး။ကျွန်တော်တို့ကမလဲ့ဘူးမည๋าဘူးဒီသူတွေကိုကျွန်တော်တို့အမှန်တရားပြောတာ။ ကြဒနာမှာနွားချန်တာအမယ်အစင်နိုင်ငံတကာမှာကာခွယ်ဆေးတွေပေါ်နေတယ်အမေရိကန်မှာသွေးရည်ကြည်ရနေပြီးတော့ဆေးတွေကုနေခင်ဗျားတို့တင်းနေရပါဗမာပြည်ကိုအမေရိကန်မှာသွေးရည်ကြည်ကုလို့ရတဲ့ဟာဆေးတွေဗမာပြည်မှာလူတိုင်းအောင်လာထိုးပေးမဲ့သေးနေလားကိုဗစ် -19 ပျောက်သွားလို့ကိုဗစ် -19 ပျောက်သွားလို့သွေးရည်ကြည်ရနေပြီးတော့အခုကုလို့ရတဲ့ကိစ္စရှိတယ်။ခင်ဗျားတို့တင်းနေပါလားဗမာပြည်ကိုလာပေးမဲ့သေးနေလို့လား ကြဒနာမှာနွားချမ်းတာအမယ်ကိစ္စခင်ဗျားတို့အောင်စန်းစုကြည်ကလမ်းပေါ်မထွက်နဲ့ပြည်သူတွေသေးမယ်အိမ်ထဲမှာနေလည်းအခုသေးမှာလမ်းမှာမထွက်နဲ့ပြည်သူတွေသေးမယ်အခုအိမ်ထဲမှာနေလည်းခင်ဗျားတို့သေးမှာဝေဘာကီရောက်လည်းသေးမှာကျွန်တော်တို့ကဒီစစ်အာဏာရှင်စနစ်ကိုရှစ်စစ်အာဏာရှင်စနစ်ကိုမတိုက်ပြတ်နိုင်မိဟမင်ကာကွယ်စေးပေါ်လေ ကြခိုင်ပြည်နယ်မှာလူတွေသေးတယ်လို့သေးနေမှာကချင်းပြည်နယ်မှာလူတွေသေးတယ်လို့သေးနေမှာပဲကိုဘေးကြောင့်သေတာကဘာမှပြိမဘာမှမဟုတ်ဘူးရှိဘူးစစ်တပ်ကြောင့်သေတယ် एनडी ကြောင့်သေတယ်လူတွေကပြောတယ်ဟေ့အောင် एनडी ကြောင့်ပဲကောင်းသေးလေတဲ့အောင်ဆန်းစုကြည်တရားဝဲကိုသွေးပြီးနှားထောင်တယ်စစ်တပ်ကဖမ်းပြီးရိုက်တယ်အဲ့ဒါတရားခမ်း एनडी မဟုတ်ဘူးလားတရားခမ်းအောင်ဆန်းစုကြည်မဟုတ်ဘူးလား ဒါခင်ဗျားတို့ကိုကျွန်တော်ပြောပြတာကျွန်တော်တို့နိုင်ငံမှာကိုဗစ် -19 နဲ့အခုထိတယ်ဆိုလို့ပွပွလေးလေးပြောတာအသက်80ကျော်90ကျော်စားကြောက်ကြောက်တာနေသူတွေစိတ်ကုန်မဝင်တာအမှန်တရားညစ်တာပြောတာကိုဗစ်နဲ့ထိတယ်ဆိုတာစိတ်ကုန်မဝင်တာကျွန်တော်အသံဝင်တာကျွန်တော်အသံဝင်တဲ့ကိစ္စကိုဗစ်ဖြစ်ပါစေပါဆူတောင်းနေကျွန်တော်ပြောပြီးသွားပြီ စစ်တကကောင်နေနဲ့ကတော့ပါရေကိုဖေကိုဘဘာမှညာမမသိတဲ့ကောင်နေကျွန်တော်ပြောတာကျွန်တော်စိုးရိမ်ပြီးတော့ချစ်ပြီးစိုးရိမ်တဲ့ကောင်လေးကိုပြောတာမဟုတ်ဆရာကြီးလှုပ်တဲ့ကောင်လေးကိုပြောတာအဲ့ဆရာကြီးလှုပ်တဲ့ကောင်လေးမင်းတို့အမေကိုသွားပြမယ်ကြည်စစ်ဗိုလ်နေနဲ့ညာခဲ့လားဆိုပြီးမင်းတို့စစ်တပ်အပိုင်ကွာအနေဒီဖာကောတိုင်းဝမ်းနဲ့ပေါပြီးငົ້າလာမပြောနဲ့ဂျိုပြောတာလားဆရာကြီးလာမလုံးနဲ့ဂျိုပြောတာလားအသက်ကြီးအသက်ကြီးလို့ရှိရင်ပြန်ကြောက်အောင်ပြန်ပြန်လွားလိုက်ဇလာလာမ အခုပြောနေတာတိုင်းပြည်အတွက်ပြောနေရနော်အမှန်တရားကိုပြပြရတာအခုကဗမာပြည်မှာလူတွေကအကုန်ထင်းနေကြကိုဗစ်ကိုဗစ်ကိုဗစ်ခင်ဗျားတို့လောက်ဖျားတရားလောက်တာလည်းမရှိဘူးကြောက်ပြီဆိုလည်းထေးအောင်ကြောက်တယ်နင်းနေပါပါလေးဖျားနေတရားနေနဲ့ခဏတစ်ပြုတ်နေလိုက်ပါဖြစ်လာရင်မတတ်နိုင်ဘူးပေါ့ဗာညာလောက်ပါခင်ဗျားတို့လောက်ကြောက်တဲ့ကောင်တွေလည်းမရှိဘူးခင်ဗျားတို့အဆိုးရဘာမှလည်းမလုပ်နိုင်ဒါမှမတိုင်းပြောတာဒီကြားထဲမှာ ဘယ်လိုပြောမလဲဝါဒရီလိုက်ပြန်နေအမေရိကန်နဲ့တရုံနဲ့ဖြစ်နေတာအော်ဟုတ်တယ်အမေရိကန်နဲ့တရုံနဲ့ဖြစ်တာငါတို့ကလူတွေမဟုတ်ဘူးခွေးတွေဆိုတော့တေကြပေါ့သားပေါ့အ ह ကျွန်တော်အမှန်တ้ายကိုကျွန်တော်ပြောပြနေတာကျွန်တော်တို့နိုင်ငံนี่မှာလူတယောက်အသက်20ဖြစ်သွားရင်အစိုးရကไอ้လူတယောက်ကိုดอลลาร์2000ยื่นပြီးឲ្យတယ်ကျွန်တော်မှยินน่ะမဟုတ်ဘူးသူတို့နိုင်ငံသားမှยินน่ะမဟုတ် အမေရိကလက်တီတိုင်းမဲ့ခင်ဗျားတို့ရှောက်ပြောနေတာကျွန်တော်တို့နိုင်ငံနေအသက်20ပြည့်တဲ့လူကိုဒေါ်လာနဲ့သိန်းရင်းနေဆိုရင်အမေရိကန်ကအ ਨੇ စုံဒေါ်လာ5000လောက်ယင်းထားတယ်ကလေးတွေကိုအလကားပညာသင်ခွင့်ပေးတယ်ပ싼ရှိတဲ့သူတွေဒါနည်းနည်းပပစိုက်ရတာအမေရိကန်ကမလဲယင်းထားတဲ့သူတို့နိုင်ငံသားတွေကို60နစ်လောက်အထိဆိုလို့ရှိရင်သူတို့9000လောက်အထိသူတို့ယင်းထားတယ်ကျွန်တော်ပြောချင်တာက ခင်များတို့ခင်များတို့အစိုးရကလိမ်ညာနေတယ်ဆိုတဲ့ကိစ္စကိုပြောကြင်တာခင်များတို့ဒီအစိုးရရှိနေမယ်ဒီစစ်တပ်ရှိနေမယ်ဒီဘုန်းကြီးတွေရှိနေမယ်ဒီမဟာဝတ္တရှိနေမယ်ဒီကြံ့ဖို့တွေရှိနေမယ်ခင်များတို့နိုင်ရဘယ်တော့မှမကောင်းတာဘူးအဲ့ဒါကိုပြောကြင်တာခင်များတို့ရဲ့ပြဿနာက စေအာနာရှင်ရှိနေတဲ့ပြဿနာကောပြဿနာကိုကိုတီးဖို့လိုတယ်ကောပြဿနာကိုကိုတီးဖို့လိုတယ်ကျွန်တော်ပြောသလိုပေါ့ဆရာဣလာလာမမေး ਨੇ မင်းအမေကိုသွားမေးအကုန်သင်ထားတယ်အဲ့ဒါကိုပြောတာမင်းတို့မေးလို့ဖြေတာဆရာဣလာလာမမေး ਨੇ ငົ້າလာမမေး ਨੇ မင်းအမေကိုသွားမေးအဲ့ဒါဇလန်းပြတ်သွားပြီဇလန်းလာမရှုပ်တော့ね ငါ့ဇာအီးလာမမေးနဲ့မင်းရမေးအကုန်သိတယ်မင်းအမေကိုသွားမေးလိုက်ဒါတော့စိတ်တိုလို့ပြောလာတာအာရိုင်းတာဆိုင်တာမဟုတ်ဘူးကျွန်တော်ပြောတာနော်ဇာအီးလာလာမမေးနဲ့မင်းရမေးအကုန်သိတယ်မင်းအမေကူဖြစ်လာတာជីလိုက်တော့ထားတော့ထားတော့အပြေရှိတယ်အပြေရှိတယ်အပြေရှိတယ်ဇာအီးလာလာမမေးနဲ့မင်းရမေးအကုန်သိတယ်မင်းအမေရဆရာမဟုတ်ဘူးဆိုလည်းငါဆရာမဟုတ်ဘူးဗော မီးမီးရဆီယာမကြီးဆိုလဲမီးမီးရဆီယာမကြီးပေါငင်းကြအောင်ငါအကုန်တင်ပြီလဲအဲ့ဒါမီးမီးကိုသွားမေးကာပြူမိတ်ဟိုဘာဖြစ်လို့မထုတ်လဲကျွန်တော်ပြောပြမယ်ဒီမှာလမ်းပြီးနေနေတယ်လမ်းပြီးနေနေတယ်ကာပြူမိတ်ထုတ်ရမလို့ဟိုနေခင်းနဲ့ဟိုညနဲ့နေခင်းနဲ့အကုန်အထူးထူးပဲကျွန်တော်တတ်ပြအောင်မယ်နော်ဒီနိုင်ငံတွေမှာကာပြူမိတ်နေမထုတ်တော့ဘူးကာပြူမိတ်ဆိုတာယူတဲ့កောင်တွေထုတ်တာ တချို့ကကာပြူးမိတ်ထုတ်ရလေဆိုတာသဘောရှိတယ်ညဘက်အမောင်ကြီးကိုမှောင်ကိုပြီးတော့ပါဗျာအစိုးရကတိုက်ခိုက်มาဆိုလို့ကာပြူးမိတ်ထုတ်တာအကူကကာပြူးမိတ်ထုတ်ရမှာမလို့ဘူးနေရောညရောနေရောညရောလင်းနေတဲ့နိုင်ငံတွေကျွန်တော်ဗမာပြည်မှာပဲဟိုဗိုင်းရပ်စ်ဘူကညဘက်မှထွက်တဲ့အပေါုံမျိုးတကယ်ကြကြကြတော့နေခင်းဘက်မှထွက်တဲ့ပြောပြီးညဘက်ထွက်ခိုင်းရမှာဒါဆိုဘလို့ပြောမယ်ဆိုတော့လွဲတဲ့ကိစ္စတွေကိုပြောတာ လောကကိစ္စတွေကိုလာပြောတာ။ဒါတော့ COVID-19 စကာကွယ်ဆေးရပေါ်လာ။ COVID-19 ကာကွယ်ဆေးရပေါ်လာပြီ။ဒါမဲ့ခင်ဗျားတို့ဘာမှပြဘဲထိတ်ဆုံးအောင်ရောက်မလဲဗျာ။အဲ့ဒီကြားထဲမှာဟောပညာဂုံအောင်ဆရာတော်ရဲ့ဆရာတော်ဖခင်တပည့်တော်ဂျေဆုတွေပါလာပြီ။ဦးလည်းတွေပါလာ။ခင်ဗျားတို့အကြာတနာမှာနောချမ်းသာမယ်အနိထအဲ့ဒီကြားထဲမှာ နိုင်ငံရေးအရာကျွန်တော်ထပ်ပြောပါရစေနိုင်ငံရေးအရာခင်ဗျားတို့ဗမာအစိုးရကိုနိုင်ငံတကာအယုံကြည်မရှိဘူးအဲ့ဒါခင်ဗျားတို့ပြဿနာကျွန်တော်ပြောချင်တာအဲ့ဒါကျွန်တော်ပြောချင်တာအဲ့ဒါကပ္ပားရေးကဗမာပြည်သူတွေကိုတနာတာစစ်တပ်ကកောင်းနေခိုင်းစားဖို့အနေဒီရားកောင်းနေလိမ်ဖို့ចំភត់ទីအနိုင်ကျင်းဖို့ အရာမျိုးဖြစ်နေတယ်။ကဘာကြီးကပါကျွန်တော်တို့ကမတနာခိုင်းစေရှင်တော့။ဒါကျွန်တော်အမှန်တမ်းကျွန်တော်ကျွန်တော်အမှန်တမ်းပြောတာပါ။ကဘာကြီးကဗမာပြည်ကိုမတနာစေရှင်တော့။ကဘာကြီးကတနာလို့ကုညီရဲ့စစ်တပ်ကိုအားပေးတယ်လို့ဖြစ်နေ။ကဘာကြီးကတနာလို့ကုညီရဲ့စစ်တပ်ကိုအားပေးတယ်လို့ဖြစ်။ကျွန်တော်တို့ပြည်သူလူထုက ยูอายูอาจွေးတဲ့ဟာကိုစားပြီတော့စစ်တက်ကအနိုင်ကျင်းတာခန်းနေရက <c oughs> ိုအောင်မြေတတိယရဲ့အေးကြီးရဲကျဲစုတင်တယ်ဇော်အောင်ဇော်အောင်ဗောက်အကိုကြီးကျဲစုတင်တယ်ခင်ခင်းတို့ဂျမ်းဘုံတို့ဟိုနှင်းချယ်ကြီးတို့မိုးလက်ဖိုင်တို့လက်ဇီတို့အကုန်လုံးအဖိုးရှမ်းဗောကျွန်တော်တို့ကပြည်သူလူထုကို အ திக အတိုင်းပြီကိုတီထောင်ဖို့ကပြီစုလူလူလူပြီစုလူလူကိုအလောက်အကျွေးပြုတ်လို့တယ်ဒီဆက်အာနာရှင်ရှိစနစ်ရှိနေမှာဒီအောင်စန်းစုကြီးရှိနေမှာ DNA တွေရှိနေမှာဒီကျန့်ဖို့တွေရှိနေမှာခင်ဗျားတို့တကယ်တကယ်ကျွန်တော်ပြောပြမယ်အစ္စလမ်ဘာသာဝင်နေသွားမင်းတို့ကိုဖစ်ကိုကြောက်နေလားအစိုးရကဘာသာရေးလက်ကွက်နဲ့ဟို ဘလို့ပြောမှာဘာသာရေးလက်ကွက်နဲ့ငါတို့အစ္စလာမ်ဘာသာဝင်တွေကိုဒုက္ခပေးမှကြောက်နေလားမိကြီးအစ္စလာမ်ဘာသာဝင်တွေပြောမယ်ကိုဗစ်ကိုမကြောက်ဘူးအဆိုးရွားကိုကြောက်တယ်ငါတို့ခရစ်စเตียนဘာသာဝင်တွေဘာဖြစ်လို့စာထုတ်ရလဲခရစ်စเตียนဘာသာဝင်တွေဘာဖြစ်လို့စာထုတ်ရလဲဥပဒေမရှိလို့ဥပဒေမရှိလို့ဒေးဗစ်လခိစားဒေးဗစ်လကိုတရားစွဲလိုက်အရေးယူလိုက် ကြတဲ့ခရစ်ယာန်ဘာသာဝင်တွေ ਨੇ ဘာမှမစားဘူး။ဒါပေမဲ့အစိုးရကဒေးဗစ်လားကိုမလွတ်ဘူး။အော်ဒေးဗစ်လားကိုလွတ်မယ်။ဒေးဗစ်လားကိုအရေးမယူဘူး။ငါတို့ခရစ်ယာန်တွေလည်းကြံရပါဖြစ်မယ်ဆိုတော့အတွေးခေါ်ရှိတော့။ကျွန်တော်တို့ခရစ်ယာန်အပိုင်ဝိုင်းရလည်းစားရထောက်ရ။ဘယ်နိုင်မှာမမဘာသာရေးအဖွဲ့တွေဘာသာရေးအပိုင်ဝိုင်းတွေကစားထောက်ကြရမလို့။ဒေးဗစ်လားကိစ္စဒေးဗစ်လားကိစ္စပဲ။ เดวิดลากိส่าเดวิดลากိส่าပဲကျွန်တော်ခရစ်ស្เตียนအတိုင်းဝိုင်းရဘာမှစာထုတ်နေကြအကြောင်းမရှိဘူးမင်းတို့အစိုးရကတရားဥပဒေနဲ့အညီအေးအေးယူအောင်ပဲကိစ္စမင်းတို့အစိုးရကြိန်ကြစ်လုံနေတော့ငါတို့လူကြီးတွေကနေလို့မရဒီတိုင်းမဲ့အစ္စလာမ်ဘာသာဝင်းနေလေမကောင်းတဲ့ကောင်ကသူ့ဟာသူ့လှုပ်သွားတယ်ဘာသာပေါင်းစုံဖွေရအများဆုံးစာထုတ်ရဘာဖြစ်လို့လဲမင်းတို့အစိုးရကြိန်ကြစ်လုံ တယ်တော့ကျမ်းမာကြီးကောင်းကောင်းမကောင်းကောင်းအဲ့တော့ကျွန်တော်ခဲ့ချက်ကျွန်တော်ကိုချစ်တဲ့လူတွေပြောတာပို့ပြီးတော့တောင်းကျမ်းမာသေးခမားလို့နဲ့တွေးရတာပို့ပြီးတော့တော့အားတက်သေးငါ့ကိုချစ်တဲ့လူတွေရှိတယ်ငါပေလို့မရသေးဘူးအဲ့ရမျိုးပေါ့အာကုဇင်လတ်တို့အထဝရကျမ်းမာပါစီပေါ့အထဝရသစ္စာခိုင်မြဲပါစီသူတို့ရှိနေတယ်ငါပေလို့မရသေးဘူးအာတင်းတိုင်နဲ့ကုဇော်တင်တို့တွေရှိနေအာတင်းတိုင်နဲ့ပေလို့မရဘူးဖြစ်နေ啊အမ်ဒီအလီတို့ ရခိုင်နိုင်ငံတော်အ í မပြမချင်းလဲသေရောမသေးဘူးကချင်နိုင်ငံတော်အ í မပြမချင်းလဲသေရောမသေးဘူးမုံနိုင်နိုင်ငံတော်အ í မပြလက်သေရောမသေးတာအဲ့ဒီနိုင်ငံကြီးတွေမြင်ရတော့မှသူများတွေလိုအဘာမသေးခင်ငိမ့်ညံ့ရေးလက်မမြင်ကြဘူးရခိုင်နိုင်ငံတော်မရမချင်းငါဖေးོ་မသေးဘူးအဲ့ဒီလိုမျိုးသဘောထားတာ လူများတဲ့တော့အာပလာလောက်ပြီးတော့သိရမှာအဘာမသိကြငိညာရဲ့စက်ကလေးမြင်ကျင်တယ်သွားလိုက်တော့အဲ့မှာသေးတာမသေးတာထားငါမသိကြမှရခိုင်နိုင်ငံတော်ကြီးငါလားလေမယ်ငါမသိကြမှကချင်နိုင်ငံဝမ်ပေါင်နိုင်ငံတော်ကြီးငါလားလေမယ်ငါမသိကြမှမိုးနိုင်ငံတော်ကြီးမှငါလားလေမယ်ကျွန်တော်တို့ကအဲ့လိုစိတ်ကြဆီ ငါမတေးကြီးငညရဲ့အစ်စင်မြင်တယ်အာပလာလာမလုံးနဲ့သွားမင်းအမေငညရဲ့တွေမကားဘူးကြိုက်ကြလို့မင်းအမေဖိချင်းစိုးနဲ့တည်သွားငါဇလန်လာမရှုံနဲ့ငါတို့ကတော့ငါတို့မသိခင်မသိခင်မှာရခိုင်နိုင်ငံတော်ကြီးမှာငါပလီလိုပါငါပလီတွေဘာတွေမဟုတ်ဘူးဟိုမှာရိုဟင်ဂျာတွေငါသွားဖမ်းတဲ့ကမ်းကြီးမှာရိုဟင်ဂျာတွေငါသွားဖမ်းတဲ့ကမ်းကြီးမှာကိုကိုတိုင်းပိုက်ဆွဲပြီးတော့သူတို့နဲ့အတူရောင်းလို့ရတဲ့ငါးအကြီးတွေရောင်းလာရောင်းလို့မရတဲ့ငါးသေးကလေးတွေ โกหกกูอดุดูซ้าจ้ะแล้วมันท้ายเปล่าจ้ะจนอาพราชิชินเล่เนาะตัวม้ายเรหลูบ่ฮู้กูงาไม่เตยกินมายะคายနိုင်ငံတော်ยี้โหลาเม้งาတို့တွေปိုက်ซွဲကြမယ်ยောင်းလို့ရတဲ့ဟာတွေငါတို့ခလေးတွေအဝိအစားအတွက်ပညာရေးအတွက်ငါတို့ခလေးတွေအားလုံးအတွက်အဲ့ခလေးတွေအတွက်ยောင်းလို့ရတဲ့ဟာတွေยောင်းလိုက်จั่นเนี่ยงาเตยๆมัวๆอ๋อ नी नो ngaro rohingya baiyan ni yo yakai ni yo no jano ro yo akon atutu sa ja tu mya de lo a pala ma byaw tu mya de lo ma lo a ri lo myo jano ro ni da nga ma dei kin yakai naingandaw yi ya o ya nga ma dei kin mo naingandaw yi phye o phya nga ma dei kin wan paung naingandaw yi shi o shi ya nga ma dei kin wa naingandaw yi ma ne yo de ya ဒီလိုအတွဲក៏ပဲရှိတယ်សារសារမទេនិយាយញញ៉ាយ ਏ សစ်មេអាមេញញ៉ាយយေးឡាមយေးឡាសိတ်មិនសោងង៉ាររឫលុမျိုးမទូង៉ាររឫខ្វែងនីយង៉ាររឫតាយកណេតាយកកូនញីយាခំះាររច្នររម្ន័ភ័នញ្ញត្តិបាត់ចាយឥនទៅចាយឡាបបយ៉ាម្ន័ភ័នចាយឥនច្នររម្ន័ភ័នអលុឈីដែរអមម៉ានណរច្នររលេយ៉ណាអ្គូលេយ៉មណារអូម្ន័ភ័នតេយ៉អលុទ ्वा ឡៅតោយ៉ខ្វែបប ခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတော့သေသေးချာချာတွေးကြပါဦးမို့ဂျေဇူးအများကြီးတင်ပါရဲကျွန်တော်ဒီနေ့ပြောတဲ့ကိစ္စတွေကျွန်တော်ဒီနေ့ပြောတဲ့ကိစ္စတွေခင်ဗျားတို့သေသေးချာချာနားလည်ကြပါစေခင်ဗျားတို့သေသေးသေးချာချာစဉ်းစားနိုင်ကြပါစေဂျေဇူးအများကြီးတင်ပါရဲအော်ဒေါ်လာလာဝေးအドルလိုလဲလေးစားပါရဲအမေလိုလဲကျွန်တော့်မအမေလည်းမရှိဘူးအတော့အမေလိုလဲခင်ပါရဲအအောင်ໄຂအောင်ပေါ့မုံမုံပေါ့ဆိုင်းသက်လင်းပေါ့အလုံးဂျေဇူးအများကြီးတင်ပါရဲ ကျိုးကြလေးရေဆော်ရီကျိုးကြလေးလည်းမတွေ့ဘူးဖြစ်နေချမ်းမှချမ်းမှအဲ့တော့အားလုံးပဲဂျေစုမြားကြီးတင်ပါれခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတော့တွေ့ကြသေးတာပေါ့ကိုအောင်မြေကျမ်းမကြီးကယူဆိုင်ပါအောင်နုအောင်နုဂျေစုမြားကြီးတင်ပါれခင်ဗျား